သူတော်ကောင်းအပေါင်းတို့ကစုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သောဓမ္မဒါနတရားအလူအမတဒါနအမြိတ်နိဗ္ဗာန်အလူဘွဲကြီး၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ္တန္တပိဋကနိကေ9ရပ်တို့တွင်ခုတ်တကနိကေဇာတကပါဠိအထကထာပကိဏကဝက်၌လာသောမဟာဒနဝါနိစဇတ်တော်ကြီးကိုတန်စာဆင်၍ဟောကြားအပ်သောအယိတ်နေနေအခက်ချိုးချိုးတရားတော်တဲ့။ဘာတရားတော်ပါလဲ။ဒီစကားရဲ့အတိတ်ပဲသိထားပုံနဲ့တကယ်ဇတ်တော်ထဲမှာပါတာနဲ့နားလည်စေခြင်းလို့ဟောတာပါပဲ။ခဏဓမ္မဒါနအလူကုသိုလ်ကောင်းမှုပြုတဲ့နေရာမှာဥထုံးလွင်ဒေါက်တာရင်ရင်လမိသားစုတို့ကဓမ္မဒုတဇေတဝန်တော်ရစေကနာရမအကြောင်းတိုက်ကြီးအတွင်ဆောက်လုပ်ဆဲတိမ်ကျောင်းတော်ကြီးအတွက်ဝိဟာရဒါန2000အလူဥဆိုးအောင်ဒေါ်မာဂရက်မိသားစုတို့ကဓမ္မဒုတအရှင်စေကိဏဆရာတော်အားလိုအပ်ရာရာအသုံးပြုနိုင်ရန်နဝကမ္မဓမ္မပူဇာ1000ကျောင်းတော်ကြီးအတွက်အလူငွေ1000ဥဖေချစ်တော်တီတီဆိုမိသားစုတို့ကဆရာတော်ဓမ္မပူဇာအတွက်1000တိမ်ကျောင်းတော်ကြီးအတွက်1000ဥလထွန်တော်လက်လက်မိသားစုတို့ကလည်းပဲဆရာတော်နဝကမ္မဓမ္မပူဇာအတွက်1000တိမ်ကျောင်းတော်ကြီးအတွက်1000ဥဆိုးဝင်းတော်ဝံဝံမိသားစုတို့ကလည်းဓမ္မပူဇာအတွက်1000တိမ်ကျောင်းတော်ကြီးအတွက်1000ဥတင်ဆိုတော်ဆန်းဆန်းမော်မိသားစုတို့ကလည်းဆရာတော်အတွက်ဓမ္မပူဇာ1000တိမ်ကျောင်းတော်ကြီးအတွက်1000ဥဆိုးမြင့်ဦးတော်ပြုံးပြုံးဆန်းမိသားစုတို့ကလည်းဓမ္မပူဇာအတွက်1000ဥကြည်စိန်တော်ရှင်မိသားစုတို့ကတိမ်ကျောင်းတော်ကြီးအတွက်1000ဥထုံးဦးတော်တင်တင်ဝင်းမိသားစုတို့ကတိမ်ကျောင်းတော်ကြီးအတွက်1000ဥတင်ဆိုတော်ဆန်းဆန်းမော်သားမောင်ဆက်မော်ထက်မောင်အောင်ဇော်လင်းမောင်မြတ်ထုတ်ခေါင်နှင့်သမီးမြပလဲဆိုမိသားစုတို့ကလူတိုင်းသိစေခြင်းဒီစာအုပ်ဓမ္မဒါနအဖြစ်အုပ်200လူတန်းလို့ဥလထေးအောင်မိသားစုတို့ကလည်းပဲဓမ္မဒုတဇေတဝန်တော်ရစေကနာရမအကြောင်းတိုက်ကြီးအတွင်တိမ်ကျောင်းတော်ကြီးအတွက်ဝိဟာရဒါန1000ဥတီဟဝင်းရှိန်တော်တင့်တင့်ခိုင်မိသားစုခိတ္တစင်ကာပူတို့ကလည်းပဲတိမ်ကျောင်းတော်ကြီးအတွက်9000တရဏဂုံသီလတွေစောက်တည်မိမိတို့ရည်မှန်းပိုင်းခြားထားသည့်အတိုင်းဆွမ်းသင်္ကန်းကျောင်းစီပစ္စည်းလေးပြအလွတ်ငါဓမ္မပူဇာလူဒန်းဝိဟာရဒါနတိမ်ကျောင်းတော်ကြီးလူဒန်းတို့တရားပွဲကြီးအတွက်ဝေယဝဆလေးဆောင်ရွက်ထိုကုသိုလ်ကောင်းမှုပြုပွဲမှာအယိတ်နေနေအခက်ချိုးချိုးလို့ဒီတရားတော်ကိုဟောမယ်လို့နှလုံးသွင်းထားတော့ဒီတရားတော်ကဘုရားရှင်ကိုယ်တော်မြတ်ကြီးနှုတ်တော်ကထုတ်ဖော်ပြီးဟောခဲ့တဲ့တရားတော်ပါဒါကြောင့်မို့ဦးဇင်းတို့တရားတော်ကိုမဟောသည်မီမနာသည်မီမှာတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဂုဏ်တော်ပုံတော်တွေအာယုံပြုပြီးတော့ရှေးဥစွာလက်အုပ်ချီမိုးရှ िख ူးကြပါအောင်စို့ဒီပင်စာဒတ္တကတယံတိဒွေစတ္တရောနဝေကံသာရူပေဂောတိလူခိဓမ္မေပတန္နာတိဟိယေနမိဒီပင်စာဒတ္တကတယံတိဒွေစတ္တရောနဝေကံသာရူပေဂောတိလူခိဓမ္မေပတန္နာတိဟိယေနမိဒီအန္တေစီဝိမိသူနတ်လူမြမတတ္တဝါတို့ကိုသင်္ချာခွဲမှု3စု3ပုံပြုလိုက်သည်ရှိသောတွေအန္တနစုနှစ်ပုံကုန်သောရေအကျဉ်လူရောနတ်ပံတတ္တဝါဟုသမျှတို့သည်ရူပေရုပ်ရည်အစဉ်လပခြင်း၌မတဏ္ဍတတ္တာရှွန်းဆိုကြည်ညိုလဲကြည်ညိုတတ်ကြပါပေကုန်၏ပင်စာအန္တေစီဝိမိသူနတ်လူမြမတတ္တဝါတို့ကိုသင်္ချာခွဲမှု5စု5ပုံပြုလိုက်သည်ရှိသော
Sandaro anda lezu lebung gong do ye achin luyo nabba tatawa hudamya do di. Ko te jozo tadin name ji atang kaung jin nai. Batana tada shon so jinyo le jinyo daja babi gong i. Danta ante si we mi du nat lu yama tatawa do go. Den cha kwe mu se zu se bong pyu lai di shi dong. Nawa anta ko zu ko bong gong do ye achin luyo nabba tatawa hudamya do di. Lu khe pye si le bya kaung ma zwa jin jin nai. Batana tada shon so jinyo le jinyo daja babi gong i. Kati ante si we mi du nat lu yama tatawa do go. Den cha kwe mu tatain su tatain bong pyu lai di shi dong. Eka anta dazu da bong gong do ye achin luyo nabba tatawa hudamya do di. Dhamme tila tamadi pinya di hu do tege dhamma taya asit nai. Batana tada shon so jinyo le jinyo daja babi gong i. Tehi tho rupa pamana boggo. Konda pamana boggo lukha pamana boggo. Dhamma pamana boggo limyo do di. Tehi tho yauk shi la ja gong do lunap yama tatawa do dwin. Yau asin go jinyo dat gong do tong bong bong nap bong boggo do di. Atang kaung name jira go jinyo dat gong do nga bong bong le bong boggo do di. Kaung ma zwa jin yin go jinyo dat gong do se bong bong ko bong do boggo do di. Tege tila tamadi pinya asit daya asit go jinyo dat gong do. Tatain bong bong ma ta u ta yauk ta phwe ta zu ta lien shi do. Boggo do di. Batani taba tada shon so jinyo le jinyo abba bi gong tha do. Te dhamma tho rupa gota lukha dhamma hu do asaiya leba gong taya do di. Tandi phaya shin ko ro myat ji i tandan do nai thin sha ma twe shi wi ne ja ba bi gong i. Tehi tho rupa yau asin la di gong do. Yau asin la ban tin tin jinyo sawai shi do gong do. Jozo tadin name ji atang kaung jin ni hu do gong do. Pisi li bya ko kaung ba zwa jin jin ni hu do gong do. Tu nai maya do tila tamadi pinya di hu do gong do do nin. Tambanan pye song le pye song do mu ba bi tha do. Tam Buddhan tho thissa le ba taya ti myin phaya shin ko do myat ji ko. Aham tu ro tu myat lu ne nat do ji nat yam myo phaya tpi do di. Mayam tu ro tu myat lu ne nat do ji nat yam myo taya ho taya na ja me phaya tpi do di. Nami nama ma manai shin da khong mya zwa ko. Tada Yesu sai ma myu lye jinu wanda shi ko unyo ja ba gong i ashin phaya. Imina Buddha Panamina Ido Payasha Shikoya Jong Pito Panama Sidana Jong Me Ma Ong De Gen Ong Juit Ni Ong Miam Yo Tia Home Payadavi Do A No Amagam Ong De Gen Ong Juit Ni Ong Miam Yo Tia Ho Tia Najame Payadavi Do A Saya Mingalan Twin Bat Nandang Yaman Abong Ong Yang Ong Ya Ong Mingaladi Antu Bawadu မြေကြီးလက်ခံမလွဲလတ်သောဆက်ဆက်မတွေအမှန်ပင်ဖြစ်ပါစေတည်းအယိတ်နေနေအခက်ချိုးချိုးလို့အမည်ပေးထားတဲ့တရားတော်မြတ်ကြီးကိုမဟောသိမီမနာသိမီတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအားဂုဏ်တော်ပုံတော်တွေအာယုံပြုလက်အုပ်ချီးမွမ်းရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အတိတပဋ္ဌနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားဆိုတော့အယိတ်နေနေဒီစကားကကြားဘူးပါတယ်စကားပုံလည်းရှိတာအယိတ်နေနေသစ်ပင်တွေဘာတွေမှာအယိတ်ခိုပြီးတော့အခက်ချိုးတာပေါ့လေအဓိကကတော့ကျေးဇူးရှင်ကိုကြေးမဆုပ်ဖို့ပေါ့ဒါပေမဲ့ဦးဇင်းတို့ဇတ်တော်ထဲမှာပါတာကြတော့အဓိပ္ပာယ်ကပို့ပြီးတော့လေးနဲ့သွားပါတယ်ယတ္တရုက္ခတသာယာယနိသိဏ
နိတိဒီယတယေယဝါယတာရုက္ခန္တဆာယယနိတိဒီယတယေယဝါတန္တာရုက္ခန္တတခံဘင်စီယတန္တတခံဘင်စီယတန္တတခံဘင်စီယမုဒ္ဒမိတ္တဒုံဘီဟိပါပကောယတာရုက္ခန္တအကျင်သစ်ပင်ဤဆာယာယအယိတ်၌နိတိဒီယဝါထိုင်၍လေထိုင်၍အယိတ်ခိုရ၏တယေယဝါအိပ်၍မူလေအယိတ်ခိုရ၏ဒိဋ္ဌိယဝါရပ်၍မူလေအယိတ်ခိုရ၏တတ္တတာခံတတ္တရုက္ခတထိုမိမိအယိတ်ခိုတဲ့သစ်ပင်ရဲ့တာခံဂိုင်းကိုနဘင်စီယမခုံနဲ့သစ်ပင်ဂိုင်းမခုံနဲ့တဲ့အယိတ်ခိုတဲ့သစ်ပင်ရဲ့ဂိုင်းကိုမခုံနဲ့တဲ့မိကြည့်ပါဦးမယ်တရားနာနေတဲ့သူတွေသစ်ပင်ခုတ်တာကောင်းလားစိုက်တာကောင်းလားဒီသစ်တော်ဥစည်းကဘာလုပ်တာသစ်လုပ်ငန်းဘာလုပ်တာခေဟာကောင်းအောင်မဘုန်းကြီးကလည်းလဲပါတယ်သစ်လုပ်ငန်းတကယ်လို့ဟောရင်ဒါမျိုးမဟောတော့ယတရုက္ခန္တဆာယာယနိတိဒီယတယေယဝါဟောဒီသစ်ပင်ရဲ့အယိတ်ကိုထိုင်ဘူးတယ်ဆိုရင်အဲ့ဒီသစ်ပင်ရဲ့ဂိုင်းကိုမခုတ်လိုက်နဲ့ဒါပြောတာသစ်ပင်ရဲ့အယိတ်မှာလဲဘူးတယ်လျောင်းဘူးတယ်ဆိုရင်လည်းအဲ့ဒီသစ်ပင်ဂိုင်းကိုသွားမခုတ်နဲ့တတ္တရုက္ခန္တထိုသစ်ပင်ဤတာခံအကိုင်းအခက်ကိုပင်စေရာခုံညာအံတော့ထိုပုဂ္ဂိုလ်သည်ပါပကောယုံညံ့ပါပေ၏ဘာလို့ယုံညံ့နာလဲလို့မေးသည်ရှိသောမိတ္တဒုတ်ဘီကိုအဆွေခင်မွန်းကျေးဇူးရှင်ကိုဖျက်လို့ဟုတ်လားအခုဒီလူတွေကဒီသစ်တော်ဥစည်းကသစ်ပင်ခုတ်တာလားစိုက်တာလားခုတ်ဘူးပေါ့ဟိုသစ်လုပ်ငန်းသွားဟောရင်လည်းပြောရမှာပဲအဲ့ဒီမှာအရေးမခိုးဘူးတဲ့သစ်ပင်ခုတ်တာဟုတ်လားအရေးခိုးတဲ့သစ်ပင်ခုတ်တာလားမခိုးတဲ့သစ်ပင်ခုတ်တာအမှန်ကတော့သစ်ပင်အရေးဟာအေးမြတယ်သစ်ပင်ရှိရာသူဥတုလည်းမှန်နေသစ်ပင်တွေနဲသွားတာနဲ့အမြမပူလာဘူးလားပူလာလားအခုဟောဒီကသစ်တော်ဥစည်းကိုပြောလိုက်မယ်ဦးဇင်းတို့သုံးနေတဲ့စကားလေးတစ်လုံးရှိတယ်မလူတတ်ဈေးရောက်နေမလူတတ်ရင်မလူတတ်ဆိုတို့ဘလို့လူရမလဲဘယ်ချိန်လူရမလဲဘာလုပ်ရမလဲဆိုမလူတတ်ရင်ဘာလုပ်လဲဈေးရောက်နေဆိုထိုက်တဲ့လောက်အမြတ်ကလေးနဲ့ဟောဆိုပါဆိုဆန်းဆိုင်ရောင်းနေဆိုပါလို့ဘာပြောစိတ်ကူးလေးကမနဲ့မိုးလင်းလို့ဆန်းဆိုင်တကားဖွင့်တာနဲ့ဈေးရောက်မယ်ဆိုတဲ့စိတ်မမွေးနဲ့ဩစားစရာအတွက်ဆန်းလာယူတဲ့သူတွေကိုဘာလုပ်ပါလဲလှူမယ်ဟုတ်လားဒီထဲမှာဈေးဆိုင်ဖွင့်တဲ့လူတွေပါတယ်မပါဘူးလားပါဈေးဆိုင်ဖွင့်တာအမြတ်ရဖို့လားလှူဖို့လားဟုတ်မသူများပြောမှလှူဖို့တယ်အမှန်ကတကယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်များကြတော့ဆန်းစဲထွက်လို့မနဲ့ဈေးဆိုင်တကားဖွင့်လိုက်တာနဲ့ဈေးဆိုင်ဖွင့်တာလားမန်းတက်တကားဖွင့်တာလားဟုတ်မလိုက်ပြောတယ်ကြည်သမ်းမို့ကိုကဆံရောင်းနေဆိုရင်ဩစားစရာအတွက်ငါလူးနေတာပါလားပတ်စံတက်တာတော့ချထားတာပေါ့သူကြည်နဲ့တော့ပေးခဲ့ရင်တော့ကိုမတတ်နိုင်ဘူးလေကိုကတော့ဘာစိတ်မွေးရမှာလဲလှူတဲ့စိတ်မွေးရမှာဟုတ်လားဆန်းဆိုင်ရောင်းရင်စားဖို့အတွက်တို့လူပါသည်အဝတ်ထဲရောင်းလို့အခါမှလည်းပဲဝတ်ဖို့အတွက်တို့လူပါသည်ဆိုင်ဖွင့်တာဈေးရောင်းတာချင်းတူတူအသိဉာဏ်ရှိတဲ့လူကြတော့မကွာလာဘူးလားကွာလာလားအသိဉာဏ်ရှိတာနဲ့အမြကောင်းကျိုးတွေရလာတဲ့စိတ်ထားတွေကကောင်းလာတယ်ဆန်းဆိုင်ဖွင့်ရင်စားစရာအတွက်လူဖို့အထဲဆိုင်ဖွင့်လို့ရှိရင်ဝတ်စရာအတွက်လူဖို့ဘယ်သူမှအတင်းမလူပါဘူးသူတို့ကကျေနပ်လို့ပါလေအလူလက်ဖွဲ့သွားတာဆံဝယ်သွားတာလားအလူလက်ဖွဲ့သွားတာလားဟုတ်မတဲ့ဟုတ်ပါလားဟောတော့မဟောရသေးဘူးအလူလက်ဖွဲ့တာတွေပါလေလုံနေထမင်းဆိုင်ဖွင့်တာနဲ့ဆံရောင်းတာနဲ့ဘယ်ဟာကောင်းအဲ့ဘောကိုကြိုက်တဲ့အချိန်နိုင်စားလို့ရတယ်မလူတတ်ရင်ဈေးရောင်းဈေးတကယ်ရောင်းတတ်လို့ရှိရင်လှူတဲ့စိတ်နဲ့ကိုရောင်းစမ်းမှအလူဖြစ်နေပါသည်ဟုတ်လားလှူတဲ့စိတ်နဲ့ကိုဈေးရောင်းရင်အလူမဖြစ်ဘူးလားဖြစ်လားမဟုတ်လို့တော့လည်းမလုံးနဲ့လေအရှင်ဖေမလူတဲ့ဈေးရောင်းလူချင်းတော့ကိုရောင်းတာဖေအရင်ပြုတ်တယ်ဆိုရင်တော့ဘုန်းကြီးနာမည်ပြက်မယ်အဲ့လိုကြီးတော့မလုံးနဲ့လှူတဲ့စိတ်နဲ့ပတ်စံကတော့သူတို့ပေးပေါ့လေ
သူတို့လက်ဖွဲ့ခြင်းတလောက်ဖွဲ့သူတို့ပြန်ပေးခြင်းတလောက်ပေးကိုကဆန်ရောင်းရင်စားဖို့ထမင်းရောင်းရင်စားဖို့အဝတ်ထဲရောင်းရင်ဝတ်ဖို့ဆေးရောင်းရင်ကျမ်းမာရေးအတွက်ကိုလူနေတာပေါ့တချို့အိမ်တွေကြတော့ဒီမှာရှိမှမီးသွေးတွေပါတယ်မရောင်းလားရောင်းလားအဲ့ကြတော့မီးသွေးကြပါလို့ဖို့မဲဖို့အဲ့လိုတော့မလုပ်နဲ့နော်မီးသွေးကြတော့ချက်ပြုတ်စားဖို့တကယ်တမ်းကြတော့ဈေးရောင်းတယ်ဆိုတာအမြတ်ရဖို့ကိုအဓိကမထားနဲ့သူများအခက်အခဲတွေကိုကိုကလူဖို့မလူတတ်ဈေးရောင်းကြောင်းဆောက်ခြင်းတစ်ပင်ဆိုင်မလူတတ်ရင်ကြောင်းဆောက်ခြင်းရင်ရုက္ခမူလံနိတ္တာယယဟန်ခံမှုတဲ့အမျိုးကောင်းသားတွေသိပါသည်တိမ်ပေါ်မှာယဟန်ဖြစ်ပြီးတိမ်ကမဆင်းခင်ရှောင်ရမယ့်၄ပါးနဲ့ဆောင်ရမယ့်၄ပါးကိုဘုရားရှင်ကိုရောမြတ်ကြီးမိန့်တော်မူသည်စားရည်အတွက်တပိတ်မိဝဲရမှာကိုဝိုရည်အတွက်သင်္ကန်းနေရည်အတွက်ကြောင်းကျမ်းမာရည်အတွက်ဆေးစားရည်နေရည်ဝိုရည်ကျမ်းမာရည်အတွက်ဘုရားရှင်ကိုရောမြတ်ကြီးကစီစဉ်တော်မူခဲ့သည်နေရည်အတွက်ကြောင်းကြတော့တက္ကະတက္ကမတွေလှူဒန်းလို့အဆက်တဲ့ကြောင်းမှန်သမျှနေဘုံကံကြီးမှရင်ကြိုက်တယ်လို့ရွှေချောင်းငွေချောင်းဘာနဲ့ပဲဖြစ်ဖြစ်နေဘုံကံနေပါလို့လှူမဲ့တက္ကະမရှိရင်တော့တစ်တပင်ရင်ဝါတပင်အောက်ဒီကိုယ့်ရဲ့ကြောင်းစဉ်းစားကြည့်ဒီမိမိတို့တစ်ပင်ဆိုင်လိုက်တယ်ဆိုပါတော့ဘယ်မှာလမ်းဘေးမှာတစ်ပင်ဒီအဖွဲ့တွေလမ်းဘေးဆိုင်ရတယ်လေပါလားဟိုလမ်းဘေးမှာကျုံးမင်းနေဆိုင်တာလေဟုတ်လားတစ်ပင်တွေဘာတွေမဆိုင်ဘူးလားဆိုင်လားကိုစိုက်လိုက်တဲ့တစ်ပင်လေးစိုက်လိုက်တဲ့အခါမှာအိုးတစ်ပင်စိုက်ပြီးရောလို့စိတ်မကူးလိုက်နဲ့အသိဉာဏ်လေးနဲ့ကြည်စမ်းမှစောစောကဈေးရောင်းတာဒီအလူလို့သိတယ်လို့ကိုတစ်ပင်စိုက်တာဟာဆရာတော်တန်ဃာတော်လေးဆုံးခံသွားနေကလည်းပူတစ်ပင်ရိတ်ကတ်လိုက်ရင်အဲ့ဒါကသူ့ကြောင်းဟုတ်လားလမ်းဘေးမှာတစ်ပင်စိုက်တာဒီအဲ့ဒါဆရာတော်တန်ဃာတော်လေးအတွက်ကြောင်းမဟုတ်ဘူးလားလူတွေအတွက်လည်းနားခေါ်ရမဟုတ်ဘူးလားမလူတတ်ရင်ကြောင်းဆောက်ခြင်းအခုဘယ်နှပင်စိုက်ပြီးတော့ဤဘကိုဆောက်လူထားတဲ့ကြောင်းဟုတ်လားအဲ့ဒါကြောင်းဘုရားရှင်ကိုရောမြတ်ကြီးခွင့်ပြုတဲ့ကြောင်းဦးဇင်းတို့တိမ်ကြောင်းလူတယ်ဆိုတဲ့အကျိုးခဏထားနိုင်အောင်ကိုကြောင်းဆောက်လူတဲ့တစ်ပင်စိုက်ခဲ့တဲ့အကျိုးဟာနော်ပေါ်တန်မလုံးနဲ့တကယ်တန်ဖိုးကြီးတာအခုကိုတစ်ပင်စိုက်တာဟာကြောင်းလို့သိမသွားဘူးလားသိသွားလားလူတွေနားခေါ်ရလဲခေါ်လို့ရတာပေါ့ယဟန်တန်ကနေဆုံးကန်သွားရင်းနဲ့နေပူရင်တစ်ပင်ရိတ်အောင်ဝင်လိုက်ရင်မကောင်းဘူးလားကောင်းလားအဲ့ဒါကြောင်းကနေ့ညနေပဲတိမ်ချောင်းလာလူလို့ဒီကမကြီးတယောက်အသက်80ကျော်80လောက်ပါပဲသူလာလူလို့တိမ်ချောင်းအကြောင်းနည်းနည်းပြောလိုက်ရတယ်တစ်ပင်စိုက်တာလဲကျောင်းလူတာပဲအခုဝိဟာရဒါနတိမ်ချောင်းလူတာလဲကျောင်းလူတာပဲဝိဟာရအကြောင်းတစောင်းအလူဆောက်လုပ်သူလိုကြီးသူကဲဝံကျိုးရဟံကိုကျမ်းဂန်ထောက်ခြင်းဏိဒံဖွင့်သောနတ်နှင့်လူဝဲတရေတဲ၍ကျောင်းလူဘူးတဲ့ပုဂ္ဂိုလ်အခုတိမ်ချောင်းလူတာကိုအဓိကထားပြောတာမဟုတ်ဘူးနော်တစ်ပင်စိုက်တဲ့ဟာကိုပြောတာအဲ့ဒီတစ်ပင်ဆိုင်ကျောင်းလူအခုတိမ်ကျောင်းလူဘူးတဲ့ပုဂ္ဂိုလ်ဟာတဲ့နတ်နင်လူဝဲတရေတဲ၍ကျောင်းလူဘူးရင်နတ်ပြည်သွားတယ်လူပြည်ပြန်ဖြစ်တယ်ဒါပဲအပင်မကြဘူးတဲ့တစ်တပင်ကိုစိုက်ပြီးစိုက်ဖို့စီစဉ်ပေးပြီးဒီတစ်တော်ကမိသားစုတွေအကုန်လုံးဝိုင်းဝန်းပါတယ်ဆိုရင်တစ်တပင်စိုက်သွားကြတာနဲ့တပြိုင်နက်ဒါပါလေကျောင်းလူဖို့ဘာလူဖို့လဲနတ်နင်လူဝဲတရေတဲ၍လိုဝဲမတဆောက်အောင်ရ၏ကျောင်းလူခဲ့ဘူးတဲ့ပုဂ္ဂိုလ်ဟာလေနတ်ပြည်မှာဖြစ်တဲ့ပရိသန်တွေလူပြည်မှာဖြစ်တဲ့ပရိသန်တွေနတ်ဖြစ်တဲ့လူဖြစ်တဲ့အပင်လေးပုံမကြဘူးတဲ့ကျောင်းလူတဲ့တန်ဖို့တစ်ပင်စိုက်ခဲ့တဲ့တန်ဖို့နတ်နင်လူဝဲတရေတဲ၍လိုဝဲမတဆောက်အောင်ရ၏တချို့များရှိတယ်ဟာငါဟိုလိုလုံးချင်းလေးနဲ့များနေလိုက်ချင်တာလို့မဖြစ်ဘူးလားဖြစ်တာလုံးချင်းအိမ်လေးနဲ့နေလိုက်ချင်တာဒါပေမဲ့မနေဘဲနဲ့တည်သွားတဲ့လူတွေတပုံကြီးလိုဝဲမတာဆောက်အောင်ရ၏ကျောင်းလူခဲ့ဘူးတဲ့ပုဂ္ဂိုလ်သည်တစ်ပင်စိုက်ပြီးတော့ကျောင်းလူခဲ့ဘူးတဲ့ပုဂ္ဂိုလ်သည်ဖြစ်လျာဘဝတိုင်းမှာနတ်ဖြစ်ရင်ကိုနေလို့တဲ့ဘုံဗိမာန်အစင်သင်းပေါက်သည်ဟိုလိုတော့မတွဲနဲ့နော်တချို့ပန်းလေးတစ်ပွင့်လူယုံနဲ့နတ်ပြည်ရောက်တာမရှိဘူးလားရှိလားအမလေးနတ်တိုင်းဘုံဗိမာန်ရှိတယ်မထင်နဲ့သူများဘုံဗိမာန်ဝင်ကတ်နေရတဲ့နတ်တွေရှိတယ်အဲကျောင်းမဆောက်ခဲ့လို့ကျောင်းမလူခဲ့လို့တစ်ပင်မစိုက်ခဲ့လို့ဟုတ်လားဒီလူတွေကနတ်ဖြစ်မယ်ဆိုရင်ဘုံမိတ်မှန်လိုသေးလားခုမှအစင်သိမယ်ဟုတ်လားအခုဟောပြီးတာနဲ့သွားမှလားနောက်ကြမှာသွားမှလားအမွေနတ်ပြည်တော်နောက်မှသွားမယ်တဲ့အမလေးဟုတ်ပါတယ်သွားလည်းမသွားပါနဲ့အောင်မသွားပါနဲ့အောင်နေကြပါအောင်
Nanin Luwe, the Rede, Luwe Mada, Sao on Yai, the Chu, at that Soundwade, at that Soundwade, Dilu Emulin, Nilachin, so they say, Mabilo. Mane doya bubo. Balu mane doya lelo me, John Malugelo. John Malugelo shin Kulujine in Nilumiabu. Honda. John Sudangale, as I would do that, Tanga Shima, John Lulo Pieta. Dadana Shima, John Lulo Pieta. Nanin Luwe, the Rede, Luwe Mada, Sao on Yai, Mataja, the Goli Malo, Joyo, Adwin, Thailand, Saint Jadini Vanidam Tawuri. Dore down there, Mocho, the Jadin Vanimata, Machau Huri. Pandugelo. Pasaikelo. They may say that John no. Honda. They may say that a jury, Majula Gila. Mataja, the Goli Malo, Joyo, Adwin, Thailand, Saint Banjo. That is she the Yerebo. The Chumiali, Puhali line by Vile. Chowda, Jugally doing, Amioli oin, and a bandolo, Jauman Lugelo. Chowda Biauchena. And Biauchen John Lugo. John Luson was in a D. John Lugo, go, Horde Lugo, John Lugo, Biora Mobu, and Luveramam Camu. A good Damayonis how does Rale Damanudane. John Lugame, Damayonema, good Luga Dange in Lebe, Chelsea Bafile. Piao de. Puhali Jowlay, Jugly Jowlay, Jowly Jowlay, Quilly Jowlay, Jowman Lude to the Machauka. The two in a linen Machow Woolly. Honda. The two at the Gile Bahile. Chowdabe, Neredu Gile to the Bruato. I hope that Lugito. Nanin Luwe, the Rede, Luwe Mada, Sao on Yai, Mataja, the Golimalo, Joyo, Adwin, Thailand, Saint Chin, the Jab, Bayamiane, Pasagalu, Nasamudi, Dodu, Bob Yate. A say time yam winning Kenta. Say jam about young, go man yakai name about Billo, shall ye be and remember Laro. A John Shilu Dore down at the Ben Side for Dwabi, the Ben Dinda for Dwabi, so ye Jadi Chinlady net to the Bampi Bude. A say she that Dwadi net Dwille, Bahama Pibude, go a man hoga Puza, Diga Puza Sode, and the Lomule Baduma, probably Big Daddy Level Lolo, Maya Bude, Palugelo, Pasaikelo. Go didn't say that Toto won't as the account of Pietola Sega. Honla, Popo Malone no, was no Jesus and the man to dance here of Pianiga. Then the other boy, the voice are home, so and did the answer can I the answer can second at Dwaho like the Vade Dwam. The young Elum Hobudi. And as Shadow made a shadow of Ya, the little bad the Homa, oh, good did I hold it. Tammy hold a nearly Biobi Obia, below Hobby Amado. And was said, hold a knee Biobia. Nale on hold it. Pardon. Dima Davari Varium Shila. Shila. Below Bioma. Nale on Bio. Hola. Wasn't it the young Hodole? Nale on Hobby Rabe, Nale on Hova Yene, the Yana Redu and Namale, Horedu Pianobe. O Durogono Maluda in Zion like Sama, John South Chin, the Ben Side like Sama, the Ben Side, Dawun Utayare, good the dog Uzi Tana, Dawun Uyadaguga, but not one dabu gongli. Hola. Diwama Lemagongla Gongla. Number one under Lemagongla Gongla. That's a miss it, did the Biniga, Yea be Chide do Koli. Hola. Tilu Saida la Kodala. He hold the Saida. Di Queen not the Lungan or did they quit me always in no? Don't Yanda de Piano. Yada Rokanda Sayaya, need the Dia, the Yawa, not that come Bunzia. Made that don't be he, Bambago. Go dere, go code, go need it, a yay, Eddie, a yay could had it, the Benya Kango Mako Zamane, cold like low she go a soy Kimongo, Pierre Seed, a dread job, go Jesus Shingo, Pierre Seed, a dread job, Eddie Bogo, Babago, young mother, say she did Bogo Locodi. Young mother, day. May say go Jesus Ganye. Do ye let Koa did it, do kindly chodi de soda mubo. O Durogono, Mimi Dugan, sight, the Ben side the she do, John Lurane, do be. Say jump out young, go my yakai, Namai about Billo, shall e, Macon, amen, Mammy Medi. The two amen, Macona, Mamma Mela. And a John Lu, John Lu Bulu, John Lu Wing, Mamma Pude.
တချို့သားသမီးလေးတွေတချို့တူတွေတူမလေးတွေတွေ့တယ်ဒကာဒကမတွေလာလျှောက်တယ်ဖုံကလေးတွေဒီလိုပဲညကြလန့်အော်တယ်ဆိုအေးသူ့စိတ်ပါလက်ပါနားလည်အောင်ပြောပြီးတော့တစ်ပင်လေးစိုက်ပြလိုက်တစ်ပင်စိုက်ဆိုတာအရေးရတဲ့တစ်ပင်ပေါ့အေးသူ့စိတ်ပါလက်ပါပြောပြီးတော့ဟေးကြောင်းဆောက်တဲ့ထက်လူပေးလိုက်အပြောက်သွားတယ်အိမ်မဆိုးမဲ့တာဒီလူတွေအိမ်မဆိုးတွေပါလေမမဲ့ဘူးလားမဲ့လားမဲ့ရင်တစ်ပင်စိုက်မကောင်းအိမ်မဲ့မမြင်မဲ့ဒီထင်လျက်တတိမြဲခိုင်ပြီး၍တစ်ပင်စိုက်ကြောင်းဆောက်တဲ့သူသည်တတိကောင်းတယ်ထင်လျက်တတိမြဲခိုင်ပြီး၍ပစ္စည်းမဖို့ဆိုဘဝထို၌အရဟတဖို့ကျေးဇူးလွန်ပြမြို့သည်ဆောက်ဦးလူရအကျိုးသည်တဲ့တတိတွေအားကောင်းပြီးတော့နောက်ဆုံးအရဟတမဲ့အရဟတဖို့အရိယာတိဖြစ်နိုင်တဲ့အကြောင်းလူလို့တိမ်ချောင်းလူရင်လည်းဖြစ်ပါသည်ဓမ္မယုံလူရင်လည်းဖြစ်ပါသည်တစ်ပင်စိုက်ရင်လည်းဖြစ်ပါသည်ကြောင်းလူတဲ့အကျိုးခဏအဓိကထားပြောချင်တာကဒါမဟုတ်ဘူးတဲ့အရေးနေဘုရားရှင်ကိုတော်မြတ်ကြီးတာဝဋ္ဌိပြင်မွန်ဇေတဝန်ကျောင်းတော်မှာတရင်သုံးတော်မူတဲ့အခိုင်ကုံသေးတွေရှင်းတော့ကလဲကုံသေးတွေလဲနဲ့သွားကြတာပေါ့ကန္နာရတွေဘာတွေလဲဖြတ်ဒါပေမဲ့ဒီကုံသေးတွေကခရီးတစ်ခုသွားပြီးအယောင်းဝယ်သွားတော့မယ်ဆိုလဲတက်ကြီးလဲ900ပေါ့လဲတက်ကြီးနဲ့သွားတော့မယ်ဆိုရင်ဘုရားအမှုရှိတဲ့တန်ဃာတော်အရှင်မြတ်တွေကိုပင့်ဆုံးကလူပဲဝတ္ထုတွေကိုလူတရဏဂုံသီလတွေဆောက်ပြီးအဲ့လိုပြီးမှခရီးထွက်ကြအဲ့ဒါလို့ခရီးထွက်သွားတဲ့အခါမှာတခါတလေကြတော့ရေပေါ်တဲ့နေရာမှာသစ်သီးဝလံပေါ်တဲ့နေရာမှာလည်းရောက်သည်တခါတလေကြတော့နိရုဒကေနိရာဟာရေအာဟာရကလည်းပြက်လက်ရေကလည်းရှားတဲ့အရက်ဒေသတွေကိုရောက်သည်လက်ကုံတွေဖြတ်သွားတောတဲ့တောင်တွေပေါ့တောဖြတ်လိုက်တောင်ဖြတ်လိုက်စိတ်ဖြတ်လိုက်ကြောင်းဖြတ်လိုက်ဟာကန္နာရာကြီးတဲ့ဖြတ်တော့အံ့စရာကောင်းတာကအဲ့ဒီကန္နာရာကြီးမှာတစ်ပင်ကြီးတစ်ပင်ရှိတစ်ပင်ရှိတာများအံ့ဩစရာကောင်းသလားလို့မေးချင်မေးရမယ်ဒီတစ်ပင်ကတခြားတစ်ပင်နဲ့မတူအရိပ်ကလည်းကောင်းလိုက်တာအဲ့ဒီအောက်ထဲဝင်သွားကြည့်လိုက်တာနဲ့တပြိုင်တည်းကိုလေအရိပ်ကလည်းအေးမြအဝေးကလှမ်းကြည့်နေညွတ်နဲ့ဒီတစ်ရွက်ကလေးတွေတစ်ကိုင်းကတစ်ရွက်ကလေးတွေဟာလေအိုးရေတွေတစ်စက်ကြနေသလိုကိုရေတွေကပြည့်နေတာတစ်ရွက်မှာတစ်ပင်ကြီးကလည်းအကြီးကြီးပဲညောင်ပင်ကြီးလိုမျိုးပေါ့ဏိကြောဒညောင်ပင်မျိုးပါပဲအဲ့ဒီအပင်ကြီးအကြီးရုပ်ကစိုးနတ်မင်းရှိတာငကားစောင့်တဲ့နတ်မင်းရှိတာကိုအဲ့ဒါသူတို့ကနားပြီးတော့အေးဆေးအရိပ်ခိုနာလဲတွေပါလေဖြုတ်နားပြီးတော့စဉ်းစားတယ်တို့မှလည်းပဲရေတွေကတော်တော်နဲကုန်ပြီပြတ်တော့မယ်အစာရေစားတွေကလည်းပြတ်တော့မယ်ခန္ဓာခရီးကိုဆက်သွားဖို့ရလိုသည်ကြည်လမ်းအာယုံပြုတ်ကြည့်လိုက်တော့အပေါ်မော့ကြည့်လိုက်တော့ဟာတစ်ကိုင်းကြီးတွေကလည်းအကြီးတွေအရွက်တွေကလည်းရေစိမ့်ကြနေလောက်အောင်ထိကြည့်လို့ကိုအိုးစိမ့်ဆိုးနေတာပဲအဲ့တော့ဘာလုပ်တုံးဆိုတော့လဲတကြီးနဲ့အကုန်လုံးလဲကုံသေးကြီးနဲ့အဲ့ဒါတပြည့်တစ်ပန်းတွေကတိုင်ပင်ပြီးတော့တစ်ပင်တက်ခုတ်တတ်တဲ့တယောက်ကိုအရှိကိုင်းခုတ်ခိုင်းတာအရှိကိုင်းကိုလည်းခုတ်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီအရှိကိုင်းကနေပြီးတော့ခိုင်းကြီးအကြီးပေါ်ညောင်မင်းကြီးဆိုတော့ကိုလုံးလောက်လက်တစ်ဖက်လောက်နှစ်ဖက်လောက်ခိုင်းကြီးတွေရှိတာကိုခိုင်းများထိတ်ကနေပြီးတော့ခုတ်ထည့်လိုက်တာအဲ့ဒီခိုင်းများထိတ်ကနေရေတွေတော်တော်ဟောကြလာတာထမ်းပင်လုံးလောက်ရှိတဲ့ရေတွေကိုဘာဖြစ်လဲဝနဲ့စီးလာတာဟာခတ်ကြချိုးကြစားကြတောက်ကြပေါ့လေနောက်တစ်ခါအရှိဘက်ခိုင်းခုတ်ပြီးတော့တောင်ဘက်ခိုင်းကိုခုတ်ပြန်သည်တောင်ဘက်ခိုင်းကိုခုတ်လိုက်တဲ့အခါကျတော့ဝနဲ့ကြလာပြန်သည်ဘာတွေကြလာတာလဲစားစရာတွေကြလာသည်တောက်စရာတွေကြလာသည်ဘုရားရှင်ကိုရောမြတ်ကြီးလက်ထက်မှာကိုရှိတာနော်ဟုတ်လားဒီပုဂ္ဂိုလ်တွေဟာသီလလဲဆောက်တည်တယ်ဒါနလူပဲဝတ္ထုအစုစုတွေလည်းဘုရားအမှုရှိတဲ့တန်ဃာတော်တွေကိုလှူတယ်ဒါနလည်းပြုတယ်သီလလည်းဆောက်တည်တယ်တရဏဂုံလည်းရှိတယ်ခရီးထွက်ခံကြီးအဲ့လိုလုပ်သွားတာအံ့ဩစရာကောင်းတာကန္နာရာထဲမှာအဲ့လိုသစ်ပင်ကြီးတွေ့ပြီခုတတော်ဥစရလူတွေတောင်းနှင်းရှာတော့အဲ့လိုသစ်ပင်တွေ့လားဟမ်ဟာဘာလို့တော့သူတို့သွားကြတဲ့ကတော့ဘုရားလည်းဆုံးမကတ်ခဲ့ဘူးနဲ့တူပါတယ်ဟုတ်လားတန်ဃာတွေလည်းဆုံးမကတ်ဘူးနဲ့တူပါတယ်တရဏဂုံသီလလည်းမဆောက်တည်ဘူးနဲ့တူတယ်ဒါပို့မလုပ်နဲ့နော်တေချာလောက်ရမှာစားတဲ့ပြည်တယ်လာတယ်တောတဲ့တောင်တွေကိုသွားခရီးဖြတ်သွားသည်ရှိတော့ဘုရားအမှုရှိတဲ့တန်ဃာတော်တွေကိုဆုံးကမဖုံးညင်လို့ပြောတာမဟုတ်ဘူးနော်ဒီတရဏဂုံသီလတွေဆောက်တည်သွားလိုက်သည်ဟိုးအရင်တုန်းကတော့တစ်ကိုင်းဖြတ်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီကရေယိုစီးသည်တစ်ကိုင်းဖြတ်လိုက်တာနဲ့တပြိုင်နဲ့အစားအသောက်တွေပေါ်သည်ခုခေတ်လိုပြောရင်ခေါက်ဆွဲကြောက်တုတ်တွေရောပါရောပေါ်လာမှာပေါ့
ဟုတ်လားအဲ့လိုပြောရမှာပေါ့ဒါပေမဲ့ဟိုအရင်ဘုရားလက်ထက်ကခင်းတဲ့ခုခင်းတဲ့ဘာကွာတော့ဆိုအခုကခုတ်လိုက်တာနဲ့မရဘူးခုတ်လိုက်ပြီးလို့ရှိရင်ပြန်ရောင်းရသေးတယ်တစ်ရောက်ပြီးမှခောက်ဆွဲဆက်ယုံကတည်ရတာဟုတ်လားတစ်ရောက်ပြီးတော့မှဗါလေရေတန်းဆက်ယုံကတည်ရတာရှစ်ခင်းနဲ့ခုခင်းနဲ့တူသေးလားဘာကွာတာတော့အေးကွာချင်တာကွာတာပေါ့လေကိုနဲ့မဆိုင်ဘူးကြည့်နော်အရင်တုန်းကရေလိုချင်ရေထွက်တဲ့ဂိုင်းခုတ်လိုက်တာနဲ့ဘာထွက်တာလဲရေထွက်တာရေတန်းဘာ pH 7ပေါ့လေဟုတ်လားရေတန်းထွက်တာဂိုင်းကကိုအခုဂိုင်းခုတ်ပြီးတော့ရေတန်းမထွက်သေးဘူးဘာလို့ရတာစက်ကတည်ရသေးတာအိုသူတော်ကောင်းတို့တစ်ပင်အကြောင်းအံ့ဩလောက်အောင်ပြောတာမဟုတ်ရှိသည်အရှိအရက်ကဂိုင်းကိုခုတ်သည်ရေရသည်တောင်ဘက်အရက်ကဂိုင်းကိုခုတ်သည်စားစရာတောက်စရာတွေပြည့်စုံရသည်ဟုတ်လားအခုတော့တောင်ဘက်ဂိုင်းကခုတ်အစားတောက်တွေချက်ချင်းမထွက်ဘူးအင်းတကောမှာထုံဆက်ဆက်ယုံတည်ရသေးတယ်ဟုတ်လားထုံဆက်နဲ့လေတဲ့ထိုးရသေးတယ်စိုက်ရသေးတယ်ဆံဖြစ်လာကွာသွားတယ်ခေဟုတ်လားအိုသူတော်ကောင်းတို့ပေါ့တန်မတွက်နဲ့သဘောပေါက်စေခြင်းပါသည်အရှိခိုင်းကိုခုတ်ရေထွက်သည်တောင်ဘက်ခိုင်းကိုခုတ်အစားအသောက်တွေထွက်သည်အနောက်ဘက်ခိုင်းကိုခုတ်စားထဲမှာပါတာကတော့အဋ္ဌိရတနာလို့ခေါ်တဲ့အမျိုးကောင်းသမီးတွေထွက်လာသည်မြောက်ဘက်ခိုင်းကိုခုတ်ရွှေငွေဥစ္စာယရနာတွေထွက်သည်မနော်ခုခေတ်လို့ပြောလို့ရှိရင်မြောက်ဘက်ဆိုရင်နော်ဒေါ်လာတွေထွက်တယ်ပြောလိုက်ရမှာနော်ဟုတ်လားအရင်တော့ခုတ်တာနဲ့ထွက်တာအခုကျတော့ရောင်းရသေးတယ်အေးပေါ့လေဒါစားရဲရှိတာနဲ့ကိုယ့်ကိုယ်စိတ်ကူးပြီးစဉ်းစားကြည့်တာပါအဲ့ဒါလိုမျိုးစားတောက်နေကြပြီးတော့အဲ့ဒီကုံတယ်တွေကသူတို့ကိစ္စရောင်းဝယ်ဖောက်ကားပြီးတော့ပြန်တာဝဋ္ဌိရောက်ဘုရားရှင်ကိုရောမြတ်ကြီးနဲ့တန်ဃာတော်အရှင်မြတ်တွေကိုပင့်ဆွမ်းဆက်ကလူဒန်းသည်တရဏဂုံဆောက်တည်သည်သူတော်ကောင်းတွေလုတ်ပုံပြောပါတယ်ဟုတ်လားပြန်လာတော့အဲ့လိုတရဏဂုံတွေဆောက်တည်သီလတွေဆောက်တည်တရဏဂုံတွေဆောက်တည်သီလတွေဆောက်တည်လူစရာရှိတာတွေလူဘုရားအမှုရှိတဲ့တန်ခေါ်တွေလူလဲပြီးရောဘုန်းတော်ကြီးမြတ်စွာဘုရားတရားရည်အမြိုက်စိအနုမောဒနာလေးခေါ်ပြီးတော်မူပါဗျာအနုမောဒနာခေါ်ပြီးတော့အရှင်ဘုရားတဲ့တပည့်တော်တို့ရဲ့ကုသိုလ်ကောင်းမှုရဲ့အဖို့ဘာကကိုအဲ့ဒီယုတ်ကစိုးနတ်မင်းကိုအမျှဝေပေးပါတယ်သဘောပေါက်တယ်နော်သူတော်ကောင်းတွေကြတော့ကြည်လုတ်တက်ကင်တန်းလိုက်တာဒီတစ်ပင်ကရေကိုတောက်ခဲ့ပါသည်ဒီတစ်ပင်ကရွှေကိုယူခဲ့ပါသည်ဒီတစ်ပင်ကအစားတောက်တွေကိုယူခဲ့ပါသည်ဒီတစ်ပင်ကအမျိုးသမီးယရနာတွေကိုရခဲ့ပါသည်အဲ့ဒါကြည်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ဗာလုပ်ပေးသည်အများဝေပေးတာအများဝေပေးဖို့ဘုရားရှင်ကိုရောမြတ်ကြီးကိုလျှောက်တာဝေရမယ်နော်ဟုတ်လားတော်ထဲမှာမိမိတို့စိုက်ပျိုးဘာညာခုတ်ခက်ပြီးရင်ဘာလုပ်ရမှာလဲအများဝေရမှာဝေဘူးလားပြောဖို့တပည့်တော်တော့မခုတ်ဘူးစိုက်တာလို့မြတ်ဝေရတယ်ဘုရားရှင်ကိုတော်မြတ်ကြီးကအနုမောဒနာခေါ်အမြဝေတာဓုခေါ်ကြနေကုန်ဤจิตသားတို့ဟောဒီမှာကြည်ကြပါကုန်လို့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဒီကြတော့မိမိရဲ့သီလသမာဓိပညာသူတော်ကောင်းဓာတ်တွေနဲ့သာသနာတော်ကိုကြည်ညိုပြီးတော့မသွားခင်လူဒန်းတရဏဂုံဆောက်တည်ပြန်လာတော့လေလူဒန်းတရဏဂုံဆောက်တည်တရဏဂုံဆောက်တည်လို့လှူထားတဲ့အလူကိုသူတို့ကိုကျေးဇူးပြုခဲ့တဲ့သစ်ပင်အဲ့ဒီသစ်ပင်နဲ့ပတ်သက်တဲ့ယုတ်ကစိုးကိုအမျှဝေသည်ဒါလေးပြောချင်တာပါအရိပ်လဲနေပါသည်အခက်လဲချိုးပါသည်ဒီအခက်ပဂတိအခက်ချိုးတာကိုပြောလိုတာမဟုတ်ကျေးဇူးရှင်တွေကိုမေတ္တာပို့အမျှဝေဖို့ဟုတ်လားသူသာမကြည်နိုင်ဒုက္ခရောက်မှာကိုချစ်သားတို့သင်တို့တွေကအသိဉာဏ်ရှိလို့အိုးဥပဒကတကားတို့သင်တို့တွေကအသိဉာဏ်ရှိလို့ရစရာရှိတာတွေကိုရသီလသမာဓိပညာတွေကိုကျင့်ကြံကြိုးကုပ်အားထုတ်လို့ဒီလိုဖြစ်ခဲ့သည်ဟိုအရင်ရှေးအခါတုန်းကအဲ့လိုမဟုတ်ရှေးအခါတုန်းကအဲ့လိုဘာလို့မဟုတ်တာလဲဆိုဒီလိုပဲလဲကုန်တွေကခရီးသွားဒီလိုပဲသစ်ပင်ကြီးတွေ့ဒီလိုပဲသစ်ပင်ကြီးတွေ့တဲ့အခါမှာသစ်ပင်ကြီးကိုကြည့်ပြီးတော့အရှိဘက်ကိုင်းခုတ်လိုက်ရေတွေစီးကြလာလိုက်တောင်ဘက်ခိုင်းခုတ်လိုက်အစားတောက်တွေယူစီးကြလာလိုက်ဒါတော့အာယုံပြုကြည့်ဖယားလက်ထက်ကလည်းဒီလိုရှိတယ်ဟိုးဖယားဇက်တော်ရှေးဘဝတုန်းကလည်းဒီလိုရှိတယ်ဆိုနောက်သစ်ပင်တွေကဒီလိုဖြစ်ရင်ဖြစ်လာအောင်ပါဟုတ်လားဒီလိုဖြစ်ရင်ဖြစ်တယ်ဘယ်တော့ရတော့မသူစောင့်ရင်လည်းစောင့်ရလေအရှိကိုင်းကိုခုတ်ရေထွက်ပါသည်တောင်ဘက်ကိုင်းကိုခုတ်အစားအသောက်တွေထွက်ပါသည်အနောက်ကိုင်းကိုခုတ်အမျိုးသမီးယရနာတွေထွက်ပါသည်မြောက်ဘက်ကိုင်းကိုခုတ်ရွှေငွေဥစ္စာပဒမြအဝတ်အထည်တွေအကုန်လုံးထွက်ပါသည်အံ့စရာကောင်းသည်အဲ့ဒီလက်တက်ကြီးမှကြည်ဟာကြည်စမ်း
ဒီလောက်တောင်ခိုင်းနေကနေဒီလောက်တောင်ထွက်တယ်ဆိုရင်တော့ဟေ့စဉ်းစားတာပြောတာပါအမြင့်ထဲမှာတော့အများကြီးနေမှာစဉ်းစားတာအမြင့်ထဲမှာတော့အများကြီးနေမှာဆိုပြီးတော့အမြင့်ကိုတူးကလော်ကြလေကုန်ဤတူးကလော်မယ်လဲစင်ရောလေအဲ့ဒီလဲကုန်တဲ့ကလူ၈ယောက်လက်အုပ်ချီပြီးဝိုင်းတောင်းပန်ကြတာခုတ်မဲ့သူတွေကိုမလုပ်ကြပါနဲ့အမြင့်ကြီးတော့မလုပ်ကြပါနဲ့ထိုက်တဲ့တော့ဂိုင်းများဂိုင်းသားလေးတော့ခုတ်ပေါ့အခုလည်းဂိုင်းများဂိုင်းသားတွေမို့လားထိုက်တဲ့နဲ့ဂိုင်းများဂိုင်းသားလေးတော့ခုတ်ပါတဲ့အမြင့်ကိုဘာလို့တူးမှလဲအိုးအမောင်တို့အိုးလဲကုန်တဲ့တို့အိုးကုန်တဲ့ကြီးတို့နီကြောတော့ဟောဒီညောင်မင်းကြီးသည်ကံပရိစတိဘသူကိုမြဘာအပြစ်လုပ်လို့အမြင့်ပါတူးမှလဲသူတော်ကောင်းတတ္တိတအုပ်စုတဲ့ပြီမဲ့လို့သူတော်ကောင်းတတ္တိရှိတဲ့သူတွေကတားတယ်အိုးအမောင်တို့သင်တို့လည်းကောင်းကောင်းမွန်မွန်ချမ်းချမ်းသာသာနေသလိုဒီတစ်ပင်ကြီးကိုလည်းကောင်းကောင်းမွန်မွန်ချမ်းချမ်းသာသာထားလိုက်စမ်းမှဂိုင်းခုတ်ရေရသည်ဂိုင်းခုတ်အစားတောက်ရသည်ရတဲ့နာတွေရပြီးပြီပဲဒီညောင်ပင်ကြီးကသင်တို့ကိုဘာလုပ်လို့လဲဘာများပြစ်မှားလို့အမြစ်ပါတူးကြည့်မလို့လဲဝိုင်းတားကြတာရလားဘယ်လိုလုပ်သိတော့မရတော့ဟောတော်မဟောရသေးဘူး gain သူတို့ဘယ်လိုလုပ်သိလဲမသိဘူးရတာဆိုမရဘူးဘလို့မှပြောမရအမြစ်ပါတူးလန်လိုက်သည်အဲ့ဒီအချိန်မှတစ်ပင်ကိုစောက်တဲ့နဂါးကြီးကလေအကုန်လုံးကိုငကငွေးနဲ့အကုန်လုံးပြကြအောင်လုပ်ပြတာဆိုတော့၈ယောက်တော့လွတ်တယ်နော်ဟုတ်လားဆိုတော့က၈ယောက်တော့လွတ်တယ်ကြံတဲ့သူတွေဘာဖြစ်လဲဟေးအမြစ်ပါတူးဟေးလို့သဘောကျတဲ့လူတွေပြကြတာဂိုင်းများဂိုင်းသားလေးရတဲ့နာလေးကိုခုတ်တယ်ဆိုရင်အပြစ်မဆိုလို့အိုသူတော်ကောင်းတို့အရိပ်နေအခက်ချိုးလားအရိပ်နေအမြစ်လန်းလားအရိပ်လည်းခိုသေးတယ်အမြစ်လည်းလှန်သေးတယ်ဆိုဘေးကြည်နှက်တော့မှာတော့အဲ့ဒီကိုစောင့်တဲ့နတ်မင်းအဲ့ဒီကိုစောင့်တဲ့နဂါးမင်းကမကြည်နှက်အကုန်လုံးဒေါသနဲ့ဖျက်ဆီးလိုက်သည်ပြက်စီးရသွားကြလေကုန်ဤဒသမဟိပန္တိတောပောတောတံပတ္တံအထမတ္တနောလောဘတနဝတံဂစ္စေဟနေယရိကသမနံအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့တတ္တမထိုတို့ဇတ်တော်ကြီးရှိတဲ့အတွေ့အကြောင်းကြည်ဟောဒီဒုတိယဘုရားရှင်ကိုရောမြတ်ကြီးပထမဘုရားရှင်ကိုရောမြတ်ကြီးလက်ထက်တော်ကကုံသေးတွေကသီလသမာဓိပညာခရီးမထွက်ခင်အလူတန်းနေပြုသွားပါသည်ပြန်လာတော့လေအမြဝေပါသည်ဂိုင်းနေခုတ်ပါသည်အန္တရာယ်ရှိလားမရှိဘူးဟိုစောကဘဝဟောင်းကအရင်ဇတ်တော်ဟောင်းကြီးပြောခဲ့တဲ့အဲ့ဒီကုံတွေတွေကြတော့လောဘအလိုကိုလိုက်ပြီးဂိုင်းဖြတ်ယုံနဲ့မကြည်နှက်ဘာတူးဖြိုးသည်အမှန်ကအရိပ်နေအခက်ချိုးမဟုတ်ဘူးအရိပ်နေအမြင့်တူးလို့သာချလိုက်တော့ဟုတ်လားအရိပ်နေအမြင့်တူးတဲ့အခက်ချိုးယုံနဲ့ဘာမှအန္တရာယ်မရှိဘူးအခုဘာတွေလုပ်ပြလိုက်တာလဲတတ္တမဟိပန္တိတောပောတောတံပတ္တံအထမတ္တနောတတ္တမထိုးကြောင့်သာလျင်ပန္တိတောပညာရှိတဲ့ပောတောအမျိုးကောင်းသားသည်အတ္တနောမိမိဤအထံအကျိုးစီးပွားကိုတံပတ္တံတော်ကောင်းစွာသိမြင်သည်ဖြစ်၍လောဘတံလောဘဤဝတ္တံအလိုကိုနဂစ္စေယမလိုက်ရအတ္တနောမိမိဤမနံအာရိကမနံမိမိစိတ်ထဲမှာလောဘကြောင့်တုန်လှုပ်နေတဲ့လိုချင်နေတဲ့မနံစိတ်ကလေးကိုဟနေယပယ်ဖြောက်ရ၏ဒုက္ခရောက်ပြာကြတာသည်လောဘကြောင့်ဟုတ်လားဒုက္ခရောက်ပြီးပြာကြတာသည်တွက်ကြည့်လေဘာများလိုသေးတုံနဲ့ရေလေးဖြတ်ချရေတွေအကုန်ရနေတာပဲဂိုင်းရေထွက်မဲ့ဂိုင်းဖြတ်တော့ရေချသလိုအစားတော့ထွက်မဲ့ဂိုင်းဖြတ်တော့လေအစားတော့ရနေတာပဲအိဋ္ဌိရတနာရတာပဲရွှေငွေဥစ္စာဗဒမြားတွေအကုန်လုံးဘာဖြစ်နေတာလဲရနေတာပဲလောဘဤဝတ္တံအလိုကိုဂစ္စေယလိုက်ညာအံအဲ့ဒီပုဂ္ဂိုလ်သည်အကုန်လုံးဒုက္ခရောက်ပါပြီဤအိုသူတော်ကောင်းတို့လောဘနောက်မလိုက်နဲ့ဘသူပြောနေတာလဲလို့မေးရင်ဘယ်အတွက်ပြောနေတာလဲလို့မေးရင်ကိုယ့်အတွက်ကိုပြောတာတရားနာတဲ့သူတွေကလည်းဘသူအတွက်နာမှာလဲကိုယ့်အတွက်ကိုနာဟိုတွေစိတ်တွေဘာတွေခိုးရောက်တရားမရောက်နဲ့ဟုတ်လားကိုယ့်အတွက်လောဘအလိုလိုက်ရင်ဒုက္ခမရောက်ဘူးလားရောက်လားဂိုင်းက၄ဂိုင်းလုံးကကြိတ်တလို့ဖြတ်ကြိတ်တလို့ပစ္စည်းဥစ္စာတွေရနေကြည်နတ်ရောပေါ်မကြည်နတ်နိုင်တော့ဘာဖြစ်တဲ့အမြစ်ပါတူးသည်ကြားဘူးလားတနေ့ရွှေဥတနေ့ဥပေးတဲ့ငန်းရှိတယ်မို့လားဟုတ်တယ်မလားရွှေဟင်းတာလားဘာလဲငန်းမို့လား
ဟုတ်လားဒါတနေ့တူဥတယ်ဆိုတော့ဘိုက်ထဲမှာအများကြီးရှိမှာပဲတွက်တာကဲငန်းဘိုက်ခွဲတဲ့သူရဲ့အမြင့်တူးတဲ့သူရဲ့ဘယ်သူကဆိုးဟုတ်လားတို့ကငန်းဘိုက်ခွဲမှလားအမြင့်တူးမှလားဘောဘောတဏ္ဍမလုံးနဲ့လောဘတံလောဘဤဝတံအလိုစိုးကြီးကိုနဂစ္စေနဂစ္စေယမလိုက်စမ်းပါနဲ့လောဘအလိုကိုလိုက်ရင်ကိုယ်အရိပ်ပေးတဲ့မိတ်ဆွေခင်မွန်းကောင်းကိုလည်းဖျက်ဆီးတယ်လို့ခေါ်သည်ကိုယ်တဏ္ဍမှာရှိတဲ့စိတ်ဓာတ်တွေကလည်းယုံညံ့၍သွားသည်လောဘကြောင့်ယုံညံ့နေတဲ့စိတ်တွေကိုနိုင်အောင်နှိမ်နှင်းလိုက်လေရ၏ဧဝမတိနဝညတ်တဝတဏ္ဏဒုက္ခတတံဘဝံဧဝံဤသို့လျင်အာဒိနဝအပြစ်ကိုညတ်တဝသိyeဘသူရဲ့အပြစ်လဲလောဘရဲ့အပြစ်လောဘနေပြီးတော့လှူဖို့တန်းဖို့ပြည့်စုံရင်လှူပြီးတော့အမြဝေပြီးတဲ့ပုံကိုယ်တွေကြတော့မကြည်ဝါဘူးလားကြည်ဝါလားဖယားရှင်ကိုတော်မြတ်ကြီးလေချီးမွမ်းနေတဲ့ကြီးလေကြီးပွားတယ်လောဘအလိုလိုက်ပြီးတော့ဆုံးမမဲ့ဆရာလည်းမရှိတားတဲ့ပုံကိုယ်တော့မှအံနဲ့ပြုတ်ပြီးတော့ဂိုင်းနေလေဖြတ်အမြစ်ပါတူးတဲ့ပုံကိုယ်ဒီအဲ့ဒါပြာကြကုန်သည်လောဘအလိုမလိုက်နဲ့ပြောလို့သာပြောရတာပါဒီတရားနာတဲ့သူတွေမေးကြည့်ပါဦးမယ်လောဘကြီးတာနဲ့လောဘနေတာနဲ့ဘယ်ဟာကောင်းဟမ်အောင်မယ်ဘယ်ဟာမှမကောင်းပါဘူးအမလေးလောဘနေတာကကောင်းတယ်လုံနေသေးတယ်လောဘဆိုတာကဒီလိုနားလည်အောင်ပြောအောင်မယ်ဦးဇင်းတို့ဒကမာကြီးတယောက်ရှိုးမင်းဆရာတော်ဘုရားကြီးရဲ့တပည့်ဒကမာကြီးပါပဲသူကတန်ဃာဒီမနေ့ဆွန်းလောင်းတယ်50တရားလောင်းတာပေါ့လောင်းတော့အဲ့ဒါဘေးဥလောင်းမယ်ဆိုတော့ဘေးဥသွားဝယ်တာဘေးဥဆိုင်သိတယ်နော်ဘေးဥဆိုင်ထွက်တယ်ဆိုတော့2မျိုးလောက်ထားတာပေါ့အကြီးက1မျိုးအသေးက1မျိုးဈေးက2ဈေးပေါ့ခုဘေးဥတစ်လုံးဘယ်လောက်လဲဟမ်50ဟာဟုတ်လားစကိုင်းဟောခဲ့တော့က45ကျပ်ဦးစင်းစဟောတော့ကဒီဘေးဥအကြောင်းစဟောတော့က14ကျပ်ကဲပါ50ဆိုလဲ50လိုက်တာပေါ့သူကဘဲဥဝယ်မယ်ဆိုပြီးတော့သွားတာပေါ့သွားတော့ဘဲဥက2ပုံ2နေရာရှိတော့ဟာဒီအကြီးကဘယ်လောက်လဲ50အသေးကဘယ်လောက်လဲယူအမယူချင်း48နှစ်ကြက်ယော့သွားတာပေါ့အေးဆိုပြီးတော့မထူးပါဘူးတန်ဃာတွေလူမှာပဲကြီးပဲလူမယ်ဆိုပြီးတော့လေသူက50တန်းနေပါလောက်တော့ရွေးနေအလုံး100လောက်ယူတစ်လုံး2လုံး3လုံး4လုံး5လုံးလဲရွေးပြီးတော့ပြီးမရွေးတော့ဘူးတဲ့ဈေးရောက်တဲ့ဈေးတွေကကြည့်နေဟာအမကြီးဘာဖြစ်လို့တော့ဟုတ်ပါဘူးအမကြီးရဲ့ကျွန်မမရွေးချင်တော့အမကြီးဖတ်တာရွေးဘာဖြစ်လို့တော့လောဘတွေကြီးလာလို့ရွေးနဲ့ကိုဝယ်ဖို့အတွက်ရွေးတယ်ဆိုတော့ဘာရွေးတာကြီးတာရွေးတာဟုတ်လားအဲ့ဒါနဲ့အမပဲရွေးပြီးတော့ဆိုတော့လေဈေးရောက်တဲ့သူကလည်းလေဟုတ်ကဲ့အမကြီးခိုင်းအဲ့လိုဆိုလဲကျွန်မရွေးပေးပါမယ်ရွေးတစ်လုံး2လုံး3လုံးရွေးနဲ့သူကဟာတော်ပြီကျွန်မလည်းလောဘတွေဖြစ်လာလို့တဲ့ဝယ်တဲ့သူကရွေးတော့ကဘာရွေးတာလောဘဖြစ်တယ်အကြီးရွေးတာဟုတ်လားရောင်းတဲ့လူကရွေးတော့ဟေးသူတို့ရွေးဘူးတဲ့ကြည်သန်းကိုင်းဒါသူတို့ရွေးဘူးလို့ဖြေတာပေါ့ဟုတ်တယ်မလားအိုးသူတော်ကောင်းတို့ပေါ့တန်တန်မတွက်နဲ့ကြီးတာသေးတာကအဓိကမဟုတ်လောဘဖြစ်ဘူးလားဩအေးကိုကပေးရတော့မယ်ဆိုဘာပေးတာလဲအသေးပေးတာကိုကယူရတော့မယ်ဆိုရင်လောဘတံလောဘဤဝတံအလိုကိုနဂစ္စေယလုံးဝမလိုက်ရလောဘနောက်ကိုတကယ်လိုက်မယ်ဆိုလို့ရှိရင်အိုသူတော်ကောင်းတို့တဏှာဒုက္ခတတံဘဝတဏှာဆိုတာဒီဒုက္ခတအခုလဲဆင်းရဲဖို့နောင်လဲဆင်းရဲဖို့ဆင်းရဲခြင်းဤတံဘဝအကြောင်းတဏှာလောဘရှိတာဆိုးတယ်မဆိုးဘူးလားဆိုးလားဒီလူတွေဘဲဥတွေပါလေရွေးဘူးလားဩလောဘမဖြစ်ပဲရွေးတာပေါ့လေဒီဖြစ်တော့ဘဲဥတော့မရွေးဘူးဖေကစုံရက်စီးလေးတွေပြက်ကနေဝယ်တာလားရွေးဝယ်တာလားအေးတတိညာနဲ့ဝယ်တာလားလောဘနဲ့လားကောင်းတယ်အမြစ်သာတူးပြလိုက်တော့မထူးဘူးနော်လောဘပေါ့တဏ္ဍမတွဲနဲ့လောဘအရေးကြီးလို့ပြောတာပါဒသမဟိပဏိတောပောတောတံပတ္တံအထမတ္တနောမိမိရဲ့အကျိုးစီးပွားကိုသိမြင်တဲ့ပညာရှိဆိုတဲ့ပုဂ္ဂိုလ်သည်လောဘသည်တော်တော်ဒုက္ခရောက်သည်ဒီနာအင်းစိန်ဆိုတော့ရှိတယ်နော်အင်းစိန်ရှိတယ်မဟုတ်လားအင်းစိန်ရောက်တဲ့သူတွေကမှတ်ထားဘာကြောင့်ညာကြောင့်ပြောမနေနဲ့လောဘကြောင့်ဟုတ်လားအင်းစိန်ရောက်တဲ့သူတွေဘာကြောင့်လဲမသွားနဲ့တော့အင်းစိန်ဒါအင်းစိန်ရောက်နေတာပဲလေ
အင်းစိန်ကိုသွားခြင်းစိတ်မမွေးနဲ့အင်းစိန်ကိုမရောက်ချင်ဘာရှောင်မှလဲလောဘလေးဖြစ်လာသည်ရှိတော့ကိုယ်နဲ့မဆိုင်နာရောဆိုင်နာရောဘာဖြစ်လဲအကုန်လိုခြင်းသည်ဦးဇင်းတို့ကလေးတရားစခန်းဆိုရင်တော့ဟောပါတယ်ကလေးတွေဆိုရင်တော့ဟောတယ်လေလောဘအကြောင်းသိအောင်ဘုရားတို့မီးတို့လို့အိမ်မှာဝတ်သားလေးချက်ထားတယ်မစားချင်ဘူးလားလို့ဟာစားချင်တာပေါ့တဲ့ဝတ်သားလေးလို့ဒီလက်မလောက်လေးတွေလက်ညှိုးလောက်လေးတွေသုံးတတ်တာအခောက်ကလေးရဲ့အစီလေးရဲ့အသားလေးရဲ့အသား2ရက်လောက်ပါတယ်လေနောက်ထိပ်ဖူးလေးရပါလေးတယ်အသားလေးပဲအမလေးခရမ်းညီလေးပါလေးကျွတ်နေအောင်ချက်တာအနံ့ကမွေးနေမီးဖို့တဲ့ရှေ့ချက်ဖူးတယ်နော်ဝတ်သားအဲ့ဒါလေအိမ်မှာဘူးမှမရှိအဖွားတစ်ယောက်ပဲရှိတယ်အဖွားလည်းနေ့လည်းထမင်းစားပြီးပါဖြစ်တယ်အိတ်နေအဲ့တော့အသားနေလားမီးဖို့တဲ့ဝင်လာမီးဖို့တဲ့ဝင်ပြီးတော့အိုးခက်တန်ကဒေအိုးနဲ့ချက်ထားပြီးတော့အဖုံးကလည်းဂိုင်းမပါဘူးဂိုင်းမပါတော့ပကံစင်ကဘာယူရတာလဲဟေးသူတို့ခိုးဘူးလေကြည့်ရတာဇုံလေးယူလိုက်ပြီးတော့ဖင်းနဲ့ထိုးမယ်လည်းလို့ကြက်နေရောဖြစ်သေးပါဘူးဆိုဘာလေးယူမပြောချင်ရင်တော့မပြောဘူးကြည့်ခိုင်းဓာတ်လေးနဲ့အသာလေးထည့်ပြီးတော့လေညာတန်းဆိုရင်ဓာတ်ဘာနဲ့ကင်လဲဘယ်ဘက်ကကင်ဘယ်ဘက်ကကင်ပြီးအသာလေးကလတ်လိုက်တာတော့မကြောက်အောင်အသာလေးကလတ်ပြီးလက်ကလေးဘာဖြစ်လဲရှို့လိုက်တာရှို့ပြီးတော့ဘာလုပ်လဲစားတတုံးစားပြီးကျေနပ်လားဟာကဲဒါမြစ်နှစ်တုံးစားလိုက်ကျေနပ်လားမကျေနပ်ဘူးကဲသုံးတုံးစားလိုက်ကျေနပ်မလားလေးတုံးလောက်စားတော့သူနည်းနည်းတွန့်လာတယ်ဟာရာပြက်တော့မှာပဲအဲ့ကြတော့အဖုံးမပြီးတော့ဒီတိုင်းထားခဲ့လားအသာလေးညှိလားသူတို့ခိုးဘူးကြီးစမ်းကြိုင်ဟုတ်လားမေးကြည့်မယ်ကလေးတွေဆိုရင်တော့ပြောတယ်ဖိုးသားတို့မိတို့ဟင်းခိုးမစားဘူးတဲ့လူလက်ညှိုးထောက်ဆိုတယောက်မှမထောက်ဘူးထိုခါစားဘူးတာရောဒီလူကြီးတွေရောစားဘူးလားဟမ်စားဘူးလားကိုအမေကိုအဖေရှာတဲ့ဝင်ငွေနဲ့ချက်ထားတဲ့ကိုအိမ်ကဟင်းခိုးစားတာဘာအပြစ်ရှိတော့ဟမ်ကိုအိမ်ကအမေအဖေချက်တဲ့ကိုအိမ်ကငွေနဲ့ရှာချက်ထားတဲ့ထမင်းဟင်းတွေကဝတ်သားဟင်းသူများမသိအောင်ခိုးစားတာဘာအပြစ်မှမရှိအဲ့ဒါလို့ထင်ကြလေကုန်ဤကိုအိမ်ကထမင်းဟင်းခိုးစားတာဘာမှအပြစ်မရှိသလိုအဲ့ဒါလို့ထင်သလိုကိုယုံကဟာလဲခိုးစားတာအပြစ်မရှိလို့ထင်ကြလေကုန်ဤဟုတ်လားအမှန်ကသူများခွင်လူတာလားကိုခွင်နဲ့ကိုလားအေးပေါ့ကိုထဲဦးနဲ့ကိုလေအဲ့တော့ဘယ်လိုလုပ်တော့ဆိုဓာလေးနဲ့လန်လိုက်ဇုံလေးနဲ့ကလော်ကြည့်တယ်ရရင်ရမရရင်ပါလေဓာလေးနဲ့လန်လိုက်ပေါ့တန်တန်မလုံးနဲ့လောဘရောက်နိုင်သည်အင်းစိန်တို့ကြောင့်ကလေးတွေဆိုအဲ့ဒီတိုင်ဟောတာခုနားလဲလားအေးနားလဲအောင်ဟောရတာနဲ့မှနားမလဲတော့ဟောတဲ့သူဖြင်းလို့ပဲတွေ့ဘူးလားဝတ်သားတော့ကလော်ဘူးလားဓာနဲ့ဟမ်တီးကြတော့မကလော်ပါဘူးဘောက်ချလေးပြင်တာတခုလောက်ပဲအိုသူတော်ကောင်းတို့ပေါ့တန်တန်မတွက်နဲ့လောဘဆိုတာခုလဲမကောင်းနောင်လဲမကောင်းဘယ်တော့မှမကောင်းတဲ့ဟာကိုခေါ်သည်ဧဝမာတိနဝံညတ်တဝါအဲ့ဒါလို့လောဘရဲ့ဆိုးတဲ့အပြစ်ကိုမြင်ပြီးတော့လောဘတဏှာဆိုးတယ်နော်လောဘကိုအဲ့ဒါလို့ဆိုးတယ်လို့မြင်ပြီးတော့တဏှာဒုက္ခတတမ္မဝံအဲ့ဒီတဏှာလောဘသည်ဒုက္ခဖြစ်ကြောင်းအဲ့ဒါလို့နားလည်ပြီးသည်ရှိသောဝိတတနောအနာဒါနောတတောဘိက္ခုပရိပဇေဝိတတနောတဏှာလောဘကင်းအောင်နေလိုက်ကြလေကုန်ရ၏အနာဒါနောနအာဒါနောယူခြင်းနဲ့စိတ်မမွေးနဲ့ထင်နေကြတာကကိုယ်အိမ်ကဟင်းကိုနိုင်စားဘာမှမဖြစ်ဘူးထင်ဟုတ်လားမိဖို့တွေကအမေချက်တဲ့ဟင်းနိုင်စားကိုယ်အမေတဲကကိုနိုင်စားအပြစ်မရှိဘူးထင်အိမ်မှာတိုက်ပုတ်အင်ကြီးချိတ်ထားတဲ့အဖေအိတ်ထဲကပတ်စံကိုယ်အဖေပတ်စံကိုကစ်တာသိတယ်နော်ကစ်တာတော့ကိုကစ်တာဘာမှအပြစ်မရှိဘူးထင်အဲ့ဒီကလေးကနိုင်စားလိုက်ကစ်လိုက်နိုင်စားလိုက်ကစ်လိုက်ဟာဘယ်တော့မှပျောက်မည်ပျောက်တော့ပါဘူးပြောက်တော့ပါဘူးဟုတ်လားအိုသူတော်ကောင်းတို့မိသားစုတွေဒီအိမ်မှာနေပြီးတော့ဒီဟင်းနိုင်စားရင်အရိပ်နေအခက်ချိုးချိုးမိသားစုတွေနေအဖေကငွေတအိမ်လုံးအတွက်ရှာထားတဲ့ငွေကိုတယောက်တည်းခိုးသုံးရင်အရိပ်နေအခက်ချိုးချိုးအရိပ်နေအခက်ချိုးတာကဖြတ်ခွင့်ပြုသေးသည်အကိုင်းကဖြတ်ခွင့်ပြုသေးသည်အမြစ်ပါတူးတယ်လို့ခေါ်သည်
အရိပ်နေအမြင့်တူးတူးဘယ်တော့မှမလုပ်ပါနဲ့အဲ့ဒါလေးတော့တတိထားဟောတာပါတတောဘိက္ခုပရိပဇေဘိက္ခုအိုယဟံတရားအလုအထုတ်လို့တဲ့ပုဂ္ဂိုလ်သည်တတောတတိရှိသည်ဖြစ်၍ပရိပဇေကျင့်လိုက်ရ၏ဘလို့ကျင့်မဲ့ဝီတတနောတနာကင်းအောင်အနာဒါနောလိုချင်တာတွေကင်းအောင်ယူချင်တာတွေကင်းအောင်ကျင့်လိုက်စမ်းမှဉာဏ်သားနဲ့အာယုံပြုကြည့်ဒီသားဒီသမီးဒီအဖေဒီအမေဒီမိသားစုနောက်ဘဝဆုံမယ်လို့ပြောနိုင်လားပြောနိုင်ဘူးဟုတ်လားပြန်ဆုံခြင်းလို့များအပင်ပန်းခံပြီးတော့အင်းစိန်အရောက်ခံပြီးတော့ရှာကြွေးခြင်းနေတာလားဟုတ်လားသွားမယုံနဲ့သူတို့ချော့ပြောတိုင်းမလုံးနဲ့ဟုတ်လားသူတို့ပူဇာတိုင်းမလုံးနဲ့တကယ်ရောက်တော့မရောက်ကြနဲ့ပေါ်တန်တန်မလုံးနဲ့ဘုရားရှင်ကိုတော်မြတ်ကြီးကတန်ဝဋ္ဌိပြည်မွန်ဇေတဝန်ကျောင်းတော်ကြီးမှာဆုံးကတ်လူဒန်းတဲ့ပုဂ္ဂိုလ်တွေကိုတရားခေါ်ပေးပါသည်ဝီတတနောအနာဒါနောလိုခြင်းစိတ်လည်းမမွေးနဲ့အမခံနဲ့ဦးဇင်းတို့အင်ဂျင်နီယာလုပ်ခဲ့ပါတယ်စမ်းပြီးတော့အလုံးလုံးကလေးကအဲ့ဒီ site မှာဦးဇင်းတို့ပတ်စံဘလောက်ပိုတယ်လဲဆိုတော့ပတ်စံလည်းပိုတယ်တွတ်တယ်လည်းပိုတယ်အဲ့ဒါတွေကိုပြန်အပ်ခဲ့တယ်စရင်နဲ့အဲ့ဒါအထက်အရာရှိကလေးခေါ်တယ်မင်းအဲ့ဒါတွေမသုံးတတ်ဘူးလားသုံးတတ်တယ်ပေါ့သုံးတတ်ရတဲ့ဘာလို့ပြန်အပ်တာတုံးလဲမခိုးချင်မဟုတ်ဘူးဆိုအဲ့ဒါဆဲတာအဲ့ဒါလို့ဆဲခံရလို့ဘုန်းကြီးဖြစ်လာတာဟုတ်လားအိုသူတော်ကောင်းတို့ကို့အကြောင်းကိုသိလိုက်စမ်းမှအိမ်ကဝတ်သားတုံးလည်းမစားနဲ့ဟုတ်လားအဖေအိတ်ထဲကလည်းမကစ်နဲ့ဟိုကလေးတွေတောင်နားလေတယ်ဒါကပေါ်တန်တန်မလုံးနဲ့တန်တရာဘယ်ခရီးနဲ့သွားမယ်အဲ့ဒါလို့နှိုက်စမ်းအဲ့ဒါလို့ကစ်တဲ့ခရီးနဲ့သွားရင်လူပြန်ဖြစ်ဖို့မလွယ်ဟုတ်လားပေါ်မလုံးနဲ့စိတ်ညစ်အောင်ပြောတာမဟုတ်ဘူးနော်ဟုတ်လားဒါပေမဲ့စိတ်ချမ်းသာအောင်ပြောတာလည်းမဟုတ်ဘူးသေချာသဘောပေါက်နားလည်စီခြင်းတာဘု து အတွက်ဘာရှာကျွေးမှလဲနိဗ္ဗာန်ကိုရောက်ချင်တယ်ဆိုရင်တဏှာကင်းလိုက်စမ်းမှဘယ်တော့မှကင်းမှလဲခုကင်းအောင်လုပ်နိဗ္ဗာန်ကိုရောက်ချင်တယ်ဆိုရင်လိုချင်ယူချင်တဲ့စိတ်တွေကင်းလိုက်စမ်းမှနိဗ္ဗာန်မရောက်ချင်သေးရင်တော့ကြိုက်တယ်လို့တော့ဟိုတနေ့ကပဲပြောခဲ့တဲ့တရားကဟောရတယ်နိဗ္ဗာန်အကြောင်းသာဟောနေရတယ်တချို့ဟာနိဗ္ဗာန်ကိုလက်ဖက်ရည်ဆွဲသလောက်တော့မဆွဲဘူးလို့ဟုတ်လားကွန်းဆွဲသလောက်တော့မဆွဲဘူးလို့ဆိတ်လိတ်ဆွဲသလောက်တော့မဆွဲဘူးလို့အဲ့တော့တရားဟောရတဲ့ဘုန်းကြီးတွေလေပတောင်းဖြစ်ပြီးတော့လေပတောင်းလို့လေပင်ကြီးဖြစ်ပြီးတော့ပြန်တော်မူယုံမဲရှိမှာဧဝမာတိနဝညတ်နဝတနာဒုက္ခတတံဘဝဟောဒီလောဘကြောင့်ဒုက္ခရောက်နေပါ၏ကိုလိုချင်တာမရဒေါသကကြီးရသေးသည်ဟုတ်လားကိုလိုချင်တာမရဒေါသကကြီးရသေးသည်ကိုလိုချင်တာရပြန်တော့ငါသူများမသိအောင်လှုပ်တတ်တယ်လို့မာနကဖြစ်ပြန်သည်လောဘတွေရောဒေါသတွေရောမောဟတွေရောဒိဋ္ဌိဝိသိကိစ္စကိလေသာတွေကြောင့်အကုန်ဒုက္ခရောက်ပါသည်ဒါကြောင့်မို့တတ်နိုင်သမျှလိုက်ပြီးတော့ဟောပြီးသည်နားလေတာမလေတာတော့တရားနာတဲ့သူပေါ်မူတည်တယ်ဟုတ်လားဒီလူတွေနားမလဲဘူးလားလဲလားဩသိတယ်တရားနာတော့နားလေတယ်အိမ်ရောက်ရင်မျက်စိလဲရောဟုတ်လားတရားနာတော့နားလေတယ်အိမ်ရောက်ရင်ဘယ်လိုတော့မျက်စိလဲတာသိတယ်မဟုတ်လားတရားနာတော့အေးဟုတ်သားပဲတော်ပြီဘုန်းကြီးပြောသလိုပဲငါတို့ခဏရစပြီးဘာမှမလုပ်တော့ဘူးအိမ်လဲရောက်ရောမျက်စိလဲရောအေး तू ကတော့ तू ဟောပြီးပြန်သွားတာကိုကနေရတာကဒီဘူးစုခယူတွေနဲ့ဟုတ်လားအမလေးဟောကိုင်းအခုဒီလူတွေလဲမဲလဲဘယ်နှမျိုးလဲတာလဲနားလဲလဲတယ်အဲ့ဒါဆိုလည်းမနာနေရတယ်တော့လေတော့ဒါအရေးကြီးပါတယ်လောဘကြောင့်ဒုက္ခဖြစ်တဏှာကြောင့်ဒုက္ခဖြစ်ကိုယ်အကြောင်းကိုယ်အသိဆုံးမှာဘာလေးလှုပ်ချင်နေဆိုတဲ့လောဘကြောင့်အိမ်မပျော်ခဲ့တဲ့ရက်တွေများပါပြီဟုတ်တယ်မလားဘာလေးလှုပ်ချင်နေဆိုတဲ့လောဘကြောင့်စားမဝင်ခဲ့တဲ့ရက်တွေများပါပြီတဲ့သူများမသိအောင်လောဘစိတ်ဆော်လို့လှုပ်ခဲ့ပြောခဲ့ကြံခဲ့တာတွေကြောင့်စားမဝင်အိပ်ပျော်တာတွေအိမ်မပျော်တာတွေများပါပြီတဲ့ခဏကစပြီးတော့ဝီတတနောတဏှာကင်းအောင်နေပေးပါအနာဒါတော့ဘာကူမှယူခြင်းနဲ့လို့မလုတ်ပါနဲ့တော့တဲ့စိတ်แท้ကလေကြည်မလူတတ်ရင်ဈေးရောင်းကြောင်းဆောက်ချင်ရင်တစ်ပင်ဆိုင်အဲ့ဒီတစ်ပင်ဆိုင်တဲ့အရာသာလေးကိုသာအသိဉာဏ်နဲ့သိရင်ကောင်းကျိုးချမ်းသာတွေဘယ်ကဝင်ငွေရမှန်းမသိကိုပဲဘာဖြစ်မှာလဲဝင်လာပါမှာတဲ့မိမိတို့လမ်းဘေးစိုက်တဲ့သင်ပင်အရေးရအောင်စိုက်တဲ့တစ်ပင်မှန်သမျှဆရာတော်တန်ဃာတော်တွေလည်းကြောင်းရိပ်ခိုးပါတယ်ကိုရင်လေးဦးစင်းလေးတွေလည်းကြောင်းရိပ်ခိုးပါတယ်တဲ့ဒါကြောင့်မို့အရိပ်နေအခက်ချိုးဆိုတာဖြတ်တဲ့လောက်ခိုင်းတော့ဖြတ်လို့
ရတယ်နောက်ကြမှာတင်းလုံးငန်းချိုးရင်အဲ့ဒီဂိုင်းဖြတ်တာပြောပြရမှာပေါ့လေဟုတ်လားအခုပြောတာသဘောပေါက်လားမသိဘူးကျေးဇူးရှင်တွေကိုမပြစ်မှားပါနဲ့တဲ့အမေအဖေဆရာသမားမိဘဘိုးဘွားကိုယ့်အထက်ကအရာရှိကိုယ့်ထက်ကြီးတဲ့သူတွေတလုတ်ကျွေးဘူးသူ့ကျေးဇူးအကုန်လုံးဟာကျေးဇူးရှင်တွေကြီးပါပဲတဲ့ကျေးဇူးရှင်အရေးမှာခိုးပြီးတော့ထိုင်လဲထိုင်မှုပါသည်နားလဲနားဘူးပါသည်တဲ့မိမိတို့ဘဝအပေါ်ကအရေးကြီးမမိုးနေဘူးလားမိုးနေလားကျေးဇူးရှင်အရေးဆိုတာမိုးနေပါလေတဲ့အဲ့ဒီကျေးဇူးရှင်တွေကိုတော့ကျေးဆွတ်တာမျိုးမလုပ်ပါနဲ့အမြင့်ကပါလှန်ပစ်တာမျိုးမလုပ်ပါနဲ့တဲ့ဂိုင်းဖြတ်တဲ့လောက်တော့ဖြတ်ဆိုတော့ဝတ်သားခိုးခိုင်းတာမဟုတ်ဘူးနော်အမလေးသူတို့တရားဟောတာကလည်းမလွဲတာကျေးဇူးကိုရတဲ့နာကိုရတဲ့နာတော့ကိုရလာပါလိမ့်မယ်တဲ့ဒါကြောင့်မို့အရေးနေခက်ချိုးချိုးတရားတော်ကိုခေါ်ပြီးတာပါဒီတရားလဲဟောလဲပြီးရောသစ္စာပရိယောတာနေသစ္စာ၄ပါးအကြောင်းဘုရားရှင်ကိုတော်မြတ်ကြီးကဟောပါတယ်လောကကြီးမှာကြုံရတာတွေဆုံရတာတွေကဒုက္ခဘသူကြောင့်လဲဆိုရင်တဏှာလောဘကြောင့်အဲ့ဒီတဏှာမရှိအောင်မက္ကသစ္စာနဲ့ကျင့်မက္ကသစ္စာကျင့်လို့ရှိရင်និရောဓသစ္စာကိုစိုက်တယ်တဲ့ဒုက္ခသစ္စာနဲ့သမုဒိယတဏှာនិရောဓသမုဒိယသစ္စာမရှိသဖြင့်မက္ကသစ္စာဖြစ်မက္ကသစ္စာဖြစ်တော့និရောဓသစ္စာကိုစိုက်တယ်လေခေါ်လိုက်ရောအဲ့ဒီတကားတွေအကုန်လုံးအရိယာတွေဖြစ်သွားကြတယ်တဲ့သောတာပန်တက္ကတာကအနာဂံတွေဖြစ်သွားကြတယ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လည်းကြီးစုများသွားကြပါတယ်တဲ့ဒါကြောင့်ခဏလေးပဲဟောပြီးပြောပြခဲ့ပါတယ်မိမိတို့ရနိုင်သမျှအတိလေးကိုယူပြီးတော့တို့တစ်ပင်စိုက်တယ်ဆိုတာဒီဘာလို့တာလဲကျောင်းဆောက်တာပဲလို့မခိုးမကပ်ဖဲနဲ့တက်ကြွစိတ်ပါလက်ပါကုသိုလ်စိတ်နဲ့သာစိုက်ရင်ဒီဘဝမှာလည်းကောင်းကျိုးချမ်းသာအကျိုးပေးပါတယ်နောင်ဘဝတွေလည်းကောင်းကျိုးချမ်းသာအကျိုးပေးပါတယ်အပင်လေးပုံဆိုတာဘလို့မှမရောက်တော့ပါဘူးတဲ့နတ်ပြည်ပဲတက်တော့တယ်လူပြည်မှာပဲပြန်ဖြစ်တယ်လိုလေသေးမရှိအောင်တောင်းတတိုင်းအဆောက်အဦရပြီးတော့ကောင်းကျိုးချမ်းသာအဖျားပြားတို့ရရှိစံစားခံစားနိုင်ကြဂုံပြီးလျင်အေးမြဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုမိမိတို့ပန်းဆင်ထားသောဗောဓိဉာဏ်အသီးသီးဖြင့်လျင်မြန်ထုတ်ချရရောက်နိုင်ကြသည့်သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းရည်သက်ချအများဝေယုံနော်အလုံးမဲ့ယနေ့ယခုတရားပွဲမှာမိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေအမှတ်တရမိမိတို့စိုက်ခဲ့တဲ့သစ်ပင်တွေရဲ့အကြောင်းဆိုတဲ့သဘောကိုနားလည်လို့ဝမ်းမြောက်ဝမ်းသာဖြစ်တဲ့ကုသိုလ်စိတ်အဲ့ဒီကုသိုလ်စိတ်ကလေးတွေကိုမိမိတဏ္ဍာမှာကိန်းပြီးတော့အဲ့ဒီကုသိုလ်တွေရဲ့အဖို့ဘာကကိုခွဲမျှမပေးဘဲနဲ့ညီမျှထပ်တူထပ်မျှရစေလို့တဲ့စိတ်စေတနာနဲ့ဓမ္မယုံဆောင်တဲ့နတ်ရောကိုစောင့်တဲ့နတ်ရောအိမ်ဆောင်တဲ့နတ်ရောလုပ်ငန်းဆောင်တဲ့နတ်ရောဟိုးတစ်ပင်တွေစိုက်လို့တစ်ပင်တွေစောင့်တဲ့နတ်တွေရောအားလုံးရုပ်ကစိုးတွေကိုရောရေစက်သွန်ချအမြပေးဝေကြပါကုန်စို့အရှင်မြတ်ဖရာဖရာတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍ယနေ့ယခုဓမ္မဒါနာတရားအလူအမတဒါနာအမြိုင်နိဗ္ဗာန်အလူတရားပွဲကိုကျင့်ပါကြပါကုန်၏ပေးလူကြပါကုန်၏အရှင်မြတ်ဖရာဖရာတပည့်တော်တို့သည်တရားအလူပွဲ၌တရဏဂုံသီလတို့ကိုဆောက်တည်ပြီးလျင်မွန်မြတ်လှစွာသောမြားပြားလှစွာသောလူပွဲဝတ္ထုအစုစုတို့ကိုလူဒန်းကြပါကုန်၏ဝေယဝဆာတို့ကိုလိုလေသေးမရှိအောင်ဆောင်ရွက်ကြပါကုန်၏တရားတော်မြတ်ကိုယိုသေးစွာနာကြားပြီးလျင်ကျင့်ကြံကြိုးကိုအားထုတ်ကြပါကုန်၏အရှင်မြတ်ဘုရားဖရာတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအ
အစုစုတို့ဤအဖို့ဘာဂကိုအသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာဓမ္မဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအားဖြင့်ကျေးဇူးတော်ရှင်ဆရာတခင်ဓမ္မဒုတာဆရာတော်ကြီးအား၎င်းကိုဆောင်နာအိမ်ဆောင်နာကျောင်းဆောင်နာဓမ္မယုံဆောင်နာပရဝုံဆောင်နာရက်ွယ်ဆောင်နာရွာဆောင်နာမြို့ဆောင်နာတောဆောင်နာတောင်ဆောင်နာဘုံမစိုးယုတ်ခစိုးအာကာသစိုးတရားမင်းယမမင်းပြည့်ရှင်မင်းသာသနာတော်ဆောင်နာနတ်မြတ်နတ်ကောင်းနတ်အပေါင်းတို့နှင့်မြင်အပ်မမြင်အပ်နယတ်သောပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြအမြအမြဟု၍ပေးဝေငှပါကုန်၏ရှင်မြတ်ဖျားဖျားတပည့်တော်တို့အမြဝေသောခဏ၌ဆိုအပ်ခဲ့ပြီးသောနတ်မြတ်နတ်ကောင်းနတ်အပေါင်းတို့နှင့်မြင်အပ်မမြင်အပ်နယတ်သောပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟု၍ခေါ်ဆိုနိုင်ပြီလျင်ထတ်တူထတ်မြအကျိုးရပြီလျင်ကိုယ်စိတ်နှဖျားကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်သောသာဓုသာ